เออเดี๋ยวมิสลูกาล่ะราซามิสลูกาจ้ารอมิสลูกเดี๋ยวเฉ่งมาจ้ารอเซนบอมาโชว์รีชอบยาเร่ดีไซเนอร์โชว์รีชอบยาเร่บ่เซนบอมาโพสต์รีบาร์เร่ปีอะไรมิวชอบยาเร่ส่วนยันโจซาพี่ออกมาเรื่องการนั่งเรียนไปจีว่าเลยเช่นนั้นที่บ้านอยู่เลยคนไหนมาบ้างผู้เฉ่งมาจ้ารอมันเพี้ยนไหนปีบ่ก็จะรอแล้วตัดที่ชิ้นจริงยังสองดาวะนั่นแหละสิอายังเงี้ยแต่เดี๋ยวเรามีลูรีชิมาสิเนาะเรามีโอ้ยงเรามีลูรีเนี่ยจะรอเรามีอ้างเงี้ยกูอ้างเงี้ยได้หาทุ่มยาเฉยวะนั่นแหละเดี๋ยวเทสโซลูชันอ๋อเรามีงานเล่ลูกโอ้มีบ้านเนี่ยดูชุดติงลาลูชันงานมีอะไรชุดติงไลลาลูชันเนาะกังมาเว้ลูกเรามีสิ่งที่อ้างเงี้ยแต่เดี๋ยวเทสหกเดี๋ยวเทสมีอะไรตัวเนี่ยไม่กวนชิโลชินเลยไล่ไปแม่หลูไม่ชิวบ่อะไรเนี่ยมีบ้านเนี่ยเนี่ยจุดๆไม่ชิวสอไล่ไปแม่หลูเลยไม่ชิวสอแล้วเดี๋ยวแท้ไม่เห็นตัวเนี่ยสออะไรก็อ้าเงินซุ้มมาเว้ยแต่แม่ตะนี่นี่တော့ผิดละอะไรเนี่ยมีบ้านเลยไล่ไหนไม่รู้ขึ้นมาเลยอะกูจะรอวีนี่ย่ารออะไรจังมาဟုတ်ဟုတ်တယ်調査มาบ่มันก็อะกูอ่ะบ่มาไม่พูดเตียวสออําหยังให้調査พูดชื่อดีเลยဒီဗီဒီယိုတခုအဲ့ဒီဗီဒီယိုဖိုင်လေးတက်သွားပြီးတော့မကက်ကိုဟောဟုတ်တယ်ပို့ပြီးတော့လူတိများတယ်အဲ့ဒီပုံမှာလည်းရမ်းကျဉ်းစုတင်တယ်ဒါပေမဲ့အဲ့ဒီဗီဒီယိုဖိုင်ကမှာလည်းစူးစမ်းမှုလည်းမဟုတ်ဘူးလေဒါမှလည်းကစူးစမ်းရမှာအများကြီးပဲဒီနုကရဒီတရုတ်ဆောင်လုပ်တယ်ဆိုလို့ရှိရင်ပြည်သက်တွေကလက်ခံနိုင်တဲ့အာတရုတ်ဆောင်တောင်းဖြစ်ဖို့ကအရေးကြီးဆုံးပဲအဲ့ဒါမှပဲအာပြည်သက်တွေလည်းမြဲမှာပေါ့နော်ဒီဗီဒီယိုဖိုင်လေးကိုအရန်ကြီးအာ line ပေါ်မှာဖတ်သွားတယ်အဲ့ဒီပေါ်မှာမကဝိုင်းတလားကြလို့မကရက်ကိုတိသွားတယ်ဆိုတဲ့ဟာလေအဲ့ဒီဗီဒီယိုဖိုင်ကြောင့်နာမည်မကြီးသွားခြင်းဘူးဒီစူးစမ်းတဲ့ဟာလေမကရက်အများကြီးပဲလေ2019ကတည်းကစူးစမ်းလာတာဆိုတော့အာအခုမှဒီဗီဒီယိုဖိုင်လေးကိုတက်လာပြီးတော့အဲ့လိုမျိုးဝိုင်းတနာကြလို့လူတိသွားတာလည်းရမ်းကျေစုတင်တယ်ဒါပေမဲ့မကရရဲ့ချိုးစားမှုကိုလည်းကြည့်ပေးကြပါအောင်လို့ဒီစကားတွေပါတက်လာစကားတွေပါထွက်လို့ရှိရင်တော့အဲ့ဒါကိုစူးစမ်းစကားတွေပါမှာတရုတ်ဆောင်ပိုင်းကိုစူးစမ်းပြီးတော့မကရကိုတကယ်အားပေးတဲ့ဟာပြည်သက်ရဲ့ရင်ထဲမှာရောက်ပြီးတော့အားပေးတဲ့ဟာကိုပဲမကရကလိုချင်ပါတယ်လို့ပြီးတော့အရန်စူးစမ်းပြီးတော့မကရကနာမည်ကြီးပါကြီးသွားလို့ရှိရင်မိဘတွေကိုလည်းခေါ်နိုင်ပါပါအခုချိန်မှာကျတော့มันผิดไหนไปอูบ่ဟုတ်အခုချိန်တော့တယောက်แท้ยုံးกันอยากออกมาบ่ဟုတ်ဘယ်လိုအရင်ရိုက်ချင်တဲ့ character じゃအရင်တော့ငါဆိုရင်မကကအဲ့လိုမျိုးအရင်ဟိုဗါလဲတနာဆရာကောင်းတဲ့ဇက်တွေပါလေအရင်ရိုက်ချင်တယ်ဒါပေမဲ့ဘယ်လိုပြောရမလဲအဲ့ဒါတွေက drama ပေါ့နော် drama ပိုင်းရကြတော့မကကဘယ်လိုပြောရမလဲရသိပြီးတော့စူးစမ်းရင်တော့ရပါတယ်ဒါပေမဲ့အခုဒီရိုက်ခဲ့တဲ့ကားရဲ့ drama တွေ drama ကားတွေကြီးပဲရိုက်ခဲ့တာဆိုတော့ပြီးတော့အခုနိုင်ငံရေးတနစ်မှာကြတော့အာဗီလင်ညာမှာရိုက်တဲ့ခါကြတော့ကိုဟာကိုလည်းအားရတယ်ပေါ့နော်အားရတယ်ဆိုတော့ဘယ်စက်ရုပ်ပဲဖြစ်ဖြစ်ငါကစူးစမ်းဖို့အဆင်သင့်ပါလို့စူးစမ်းချင်ပါတယ်လို့ဟုတ်ကဲ့မတင်သေးငါကစူးစမ်းနိုင်သေးအဲ့လိုဆက်ပြီးတော့စူးစမ်းချင်သေးတယ်အဲ့လိုမျိုးအယံဝါဒနာပါတယ်ဆိုတော့လေဘာအဲ့လိုမျိုးဘယ် character ပဲလာလာစူးစမ်းချင်သေးတယ်ဒီငါးကားထဲနဲ့အဲ့လိုမျိုးမဝသေးဘူးမဝသေးဘူးရိုက်ချင်သေးတယ်အများကြီးရိုက်ချင်သေးတယ်ဟုတ်ဟုတ်အာဟုတ်တယ် Miss Loka လာလာဆိုတော့ Miss Loka ကြတော့ Miss Loka တဲ့ချိန်မှာကြတော့အစင်ပေါ်မှာ show တွေရှောက်ရတယ် designer show တွေရှောက်ရတယ်ပေါ့အစင်ပေါ်မှာ post တွေပါတယ်ပေးအဲ့လိုမျိုးရှောက်ရတယ်ဆိုတော့ dialogue တွေပါတယ်စကားတွေပါတယ်မပြောရဘူးလေဒီ catwalk တွေပါတယ်ပဲရှောက်ရတယ်ပြီးတော့ဒီအဲ့ဒါလည်းအရန်ခက်ပါတယ်ဆိုတော့အခုဒီဟိုတရုတ်ဆောင်ပိုင်းကိုရောက်လာတဲ့အခါကျတော့ဒီတန်ရာလောက်တွေပါတယ်ပြောရတယ်အဲ့လိုမျိုးတွေလုပ်ရတယ်ဆိုတော့မတူဘောเนาะ Miss Loka ပိုင်းမှာလည်းအစင်ပေါ်မှာရှိုးရှောက်တဲ့ဟာလည်းခက်တယ်ပေါ့အခုဒီတရုတ်ဆောင်ပိုင်းမှာလည်းဒီအာကိုရဲ့တရုတ်ဆောင်ပိုင်းမှာလည်းခက်တယ်ပေါ့เนาะမတူအခက်ခဲတွေတော့ရှိကြပါတယ်ဟုတ်ကဲ့အတူကူနဲ့တခါမတူပါဘူးဟုတ်အာမကရကဘယ်လိုပြောမလဲအခုကတော့တရုတ်ဆောင်လုပ်နေရဆိုတော့တရုတ်ဆောင်ပိုင်းကိုပဲမကကအဲ့လိုမျိုးဆက်ပြီးတော့လုပ်သွားမယ် miss pack ကိုတော့အာမလုပ်တော့ဘူးအဲ့လိုမျိုးစဉ်းစားထားတယ်ပေါ့အာဆိုတော့တရုတ်ဆောင်ပိုင်းကိုပဲဆက်ပြီးတော့လုပ်သွားမှာပါပြီးတော့တရုတ်ဆောင်ပိုင်းကိုလည်းအရန်အာကားတွေပါရိုက်တဲ့ခါကျတော့အဲ့ဒါအရန်ဝါသနာပါသွားတယ်ဟုတ်ကဲ့ဒါပေမဲ့ဒီစကားရိုက်တဲ့ခါမှာကျတော့ပေါ့နော်ဟုတ်ကဲ့ character မိုင်းနဲ့ပတ်သက်ပို့ရွေးချယ်တာရှိတာသူတို့ကပို့လုပ်ခွင့်ပေးတဲ့ခါမှာတော့ပို့
กูมีอยู่ชาอ่ะไม่ใช่ผู้เฉิงมาจ่าเราบาแล้วสอคุณน่ะပြောလို့ပဲမာရကအခုမှစပြီးတော့ကျူးစားနေရတဲ့လူဆိုတော့ကိုအခုဟာနဲ့ကိုကာရိုက်တာရွေးတဲ့ဟာမရှိဘူးပေါ့เนาะအာဒါပေမဲ့အခုလိုမျိုးမာရကကိုမာရကစကားရိုက်နိုင်နေဆိုတာကလည်းအာအယောင်ဝန်တာဆရာကောင်းတယ်လေဘယ်ကာရိုက်တာပဲဖြစ်ဖြစ်အာအဲ့ဒီယုံတင်ကားတွေဇလန်းတွဲတွေမှာပါဝင်ခွင့်ရတယ်ဆိုတာအယောင်ဝန်တာဆရာကောင်းတော့မာရကတွက်ကြတော့အာချမ်းမရှိဘူးပေါ့เนาะရွေးချယ်ဆရာမရှိဘူးဒါပေမဲ့အာเสียอ่ะแหละบางแล้วกูเนี่ยก้องๆไปบาร์ได้อะไรเงี้ยตะมี้เนี่ยมาย้ายมั้ยสอဟုတ်เสียပြီးတော့ย้ายတာပဲပြီးတော့ย้ายတဲ့ချိန်မှာလဲအဲ့လိုမျိုးအာเนี่ยก้องๆရပါတယ်ဟုတ်အဲ့လိုမျိုးကိုဖက်ကတော့ရွေးချယ်เสียတော့ခုချိန်ကြီးမရှိသေးပါဘူးတမလို့လဲဆိုနာမည်နဲ့ရဲမကြည့်သေးဘူးလေစူးစားနေရတဲ့လူဆိုတော့ဟာဟုတ်အဲမာကတ်ကိုဒီအပြေးကြတဲ့အပေါ်မှာမာကတ်အများကြီးကျေးဇူးတင်ပါတယ်လို့ပြီးတော့မာကတ်ဆက်လက်ပြီးတော့စူးစားဖို့အများကြီးရှိပါသေးတယ်လို့ဆက်လက်ပြီးတော့အပြေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့